我的是要，巴黎布谷，贝拉维亚。 嗯，表弟们，嗯，不能包括，不能包括礼包了，礼包了是。这也未来了，哎呀，人家慢慢来呢。喏，嗯，哎呀，不拉撒蛋哦。 那是他，我现在第一话，哎，那样也是都没做，现在，第二，把这些都录下吧，没啦。敲干的。哦，你们后头的，把这单也都没下过来对吧？敲干你们也录下了是不？啊，都没录没两个呢。我敲干的多，都有那个呢，对吧？哦，对呢，现在多话题啊，对呢，比那现在。 แต่พี่มาไอ้แต่งรู้ยาอะไรรู้ชีวิตแต่งบัดดี้กันรู้ไม่ยากเลยฮัลโหลอ๋อเฮ้ยอะไรรู้เบี้ยวเนี่ยอุ้งนี่เนี่ยอ๋อสุดที่เพื่อนผมเป็นยังไงบ้างสิทำอะไรเนาะอ๋อ แล้วอะไรเปล่าเลยที่ไหนบัดดี้ตั้งกันรู้ไม่อยากรู้เลยไอ้ประมาณว่าตรงที่พี่แล้วเนี่ยเต้เนี่ยไอ้แต่อยู่กันไอ้พี่รู้มาบัดดี้ยายพี่รู้มาตัวตู้รู้ยากเลยตัวที่ไหนเนี่ยตัวตู้รู้จังเลยอ๋อรู้มาเปล่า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  อันดูยาตัวนั่นสนุกเพียงเดียวอันดูยาอืมโอ้ยในคุณอาเปียวเดบลาสตันเนี่ยอืมเฮ้ยยายเลี้ยงตะกูยองเราเปียวว่าเราเลย อะไรแต่ชอบนี่ชีดามเอเปิลสตาร์เนี่ยอีบะอีบะอีบะมันยีนักกีฬาไม่ใช่นะเอ้ยเอ้ยว่าแบบออฟฟิศซีดีฟันยาโต๊ะมันยาเช้าเออเออเออดูเลยยาวเลยเนาะยาวแบบกางมันเอ้ยอีบะอีบะอืมอืม ยานี่ยัดอะไรเองเราต้องรู้ยาดีป่ะเออเออเอ้ยว่ะอาสาบอสิ่งนี้เราไปวิจัยทางนี้เช่นเนาะเอ้ยว่ะเอ้ยว่ะอืมอืมอาสาบอสิ่งนี้เราไปวิจัยทางนี้เช่นเอ้ยว่ะเอ้ยว่ะนี่ก็มาลองดูเนาะ ที่อะไรกูว่าโหรพี่เนี่ยไม่รู้เนาะ
ဒီနေ့ရောအားစီတလုံးတက်ပြီးတော့တောင်းတောက်ထားတယ်အေး嘿嘿想想想不了我们弄嗯嗯我查事业了不嗯我查事业了不我记得你把他的我送到他们的你们你的也没比如我压下来的我压住比比的把他比到一步嗯你的也没事嗯ဟုတ်ကဲ့ပါဠိပုဂ္ဂိုလ်ရုပ်ပြောင်း၍ရုပ်ပြောင်း၍ပါဠိပုဂ္ဂိုလ်ကသူကတူတော့ဘူဒီလေးပဲရုပ်ပြောင်းထားတာဘူဒီရမတိဆိုဘူဒီရီဖြစ်နေတယ်လားနော်ဘူဒရီဖြစ်နေတာမနောဘဘဟိုသူတောင်းနဲ့ပြောင်းရေးတာပါဗျာအဲ့တော့ဝယ်မူရင်းကဘူဒ္ဓတို့ဆွတ်တွေးတာပါဗျာကျန်စီမှာရောက်ပြီးတော့ဘောဘောပုံပြောင်းပွဲအဲ့တော့ဘူဒီကိုကြည့်ပြီးတော့ဘူဒ္ဓနောက်ကတော့ဘူဒ္ဓဘူဒီဘူဝဘူဒ္ဓပေါ့ဗျာနောက်ကရိယာရိဆိုဘူဒ္ဓရိပေါ့ပါဠိပုဂ္ဂိုလ်ရုပ်ပြောင်း၍ပြီလားဗျာထက်ကရာ၌ဖွင့်လျင်အဲ့ဒါလေးကထက်ပေါ်တာအမှတ်ချန်တတ်တယ်ဗျာအမှတ်ပြီမပြောနေဘူးဆိုတော့ထက်ကရာ၌ဖွင့်လျင်ပြီလားဗျာရုပ်တွေပါဘောထအဝန္နာထပ်ဖို့ရသည်ဝိလဗျာထပ်ဖို့ရသည်အမဘုဒ္ဓရီဟုဆိုလိုလည်းရဲ့ဘုဒ္ဓရီဟုဆိုလည်းဘူရီလေးပြအချိန်မှဖွင့်တော့ဘူရီလို့ဖွင့်တော့ဘုဒ္ဓရီဟာဗျာတတလုံးပို့တာပေါ်မှာဘူရီဖြစ်အောင်တချေမှာဘာလို့ပြောတာဘုဒ္ဓရီဟုဆိုလိုလည်းရဲ့ပြီလားဗျာတချီ၍တချီ၍ဘူရိဟုယုတ်ပြီးပါသည်ဘူရိဟုယုတ်ပြီးပါသည်ပြီလားဗျာတနည်းရမတိမှာရမနဲ့မာလီပေါ်လာတော့သူဗုဒ္ဓရမီလို့တနည်းပြောမှာဗျာတနည်းဗုဒ္ဓရမီဟုလို့လည်းရဲ့ရမတိလို့ပါတယ်တော့ကြောင့်မလို့ရမုဒ္ဒကိုယူလိုက်မယ်ဤတက်လိုက်လို့ရမီဟဟလားဗျာဗုဒ္ဓရမီဟုဆိုလို့လည်းရဲ့တောင်းကနိုင်တာမီအောင်ကနိုင်တာအဲ့မှာဘူရီလို့ဖြစ်တော့ဘာနဲ့ပါရှင်မလို့မရတာနာမကိုချေ၍မိလာဗျာဟုတ်ဦးဇနဟိုမှာလို့ပေါ့ဗျာတဟဝုဒ္ဒကေနတဝုဒ္ဒကမှာတာလေးကိုတဟလို့မူလပုံနဲ့ဖွင့်လိုက်ပြီပါဠိကြည့်လိုက်တော့တပဲဖြစ်နေတော့ခါကျတော့တဟကိုတပြည့်၍
ပါဘူးတဲ့ကောင်ရုပ်ပြီးပါတယ်ပြောလားဗျာအဲ့လိုတွေ့ရတာတူမတူပြန်မှတ်လျော့တယ်ဗျာတောင်းနေမကိုခြေ၍ပြီလားဗျာဘူရီဟုရုပ်ပြီးပါသည်ရုပ်တမန်သမ ्या မဟုတ်တာရုပ်ပြီးပါသည်လက်သေးကွနဲ့ရေးဖို့ဘာဝဋ္ဌတောင်းနေတယ်ဒီလိုလူတီတောင်းနေတာဆိုတော့ရှင်းသေးတယ်ဗျာမဟုတ်ကောင်ဟုတ်ကောင်ရှောက်ရေးတယ်စိတ်လေးပြန်ပါတယ်အဲ့ဒါကြောက်စရာမဟုတ်ဘူးဗျအခုရှိနေတဲ့စာသိမ်းမတက်ကဘုရားတရားလို့ရတာအမြတ်လို့အမှတ်ပေါ့သူတို့ဟာတွေတော့နည်းနည်းသိခံရတာပေါ့ပြီးလို့ရှင်တော့လုံးလုံးမကန်နဲ့ရတာဒီလိုတော့စောင်းမွေးလောကတွေပြန်အောင်တော့လုပ်ပြီးတော့ဂိုင်ဦးတွေတော့မောလုံးပြီးလားဗျာအော်ရမတီတီမှာရမတီတီပြီမှာပြီလေးပါသေးလားဗျာအဲရေးဖို့ရမတီတီပြီ၌ပြီလားဗျာတလုံးမကြံပေါ်တာဗျာပြိတ္တရာဖြင့်ပြိတ္တရာဖြင့်ဆိုတော့ဒီလိုဝဆနာထားကြောင့်လဲဘူရီမီတယ်နော်ဘူရီမီတို့ပြိတ္တရာဆိုတာတာမေနနာအနေရှိတော့ပေါင်းစီတယ်ဘာအနေကိုပေါင်းစီတော့ဆိုတော့ရှေ့မှာဘာဥကျုံဆိုရတော့ဗျာဘူရီဝိယတိဘူရီဆိုတော့ဥမ္မာတရေဝဆနာထားပေါင်းစီထားလာဗျာပြိတ္တရာဖြင့်ပြီလားအဲ့တော့နားလည်မှာတော့ဝိဇ္ဇုဝိဇ္ဇုကျန်လားစီးတာတွေ့လားဗျာဥပမာတတိဝဆဏ္ဍထကိုဝဆဏ္ဍထကိုပေါင်းစီးတော့ကလေးရသမုစယထသမုစယထသမုစယထနောက်တနည်းဘယ်လိုပြောမလို့ဗျာအေးသံမေနနထအဋ္ဌနဲ့မေးရင်သမုစီအနဲ့အလို့ဖြေရတယ်နော်ပါဠိလိုရေးခြင်းအနဲ့မထက်နဲ့အဋ္ဌထက်ရင်လည်းအနဲ့မထက်နဲ့အနဲ့ထက်ရင်လည်းအဋ္ဌမထက်နဲ့အခြေုံရင်းနည်းလေးတွေဗျာသမုစယတဝါသံမေတ္တထတော့ပါဠိလိုရေးတာကိုတို့ကနည်းနည်းရင့်တို့လိုရေးကြတာဗျာဘာမှမဟုတ်တာပဲသံမေတ္တထပြီလားဗျာသောရကသောတကအဖြစ်ကိုသိစေပါသည်မြို့သိသိပါသည်ပြီလားဗျာအလဒဲကိုလည်းဥပတကလင်္ကပဒဥပဒကလင်္ကပဒဟိုအရေးလဲရအောင်လေဥပဒကပြောနိပါဒလို့ရအောင်ပြန်နိပါဒလင်္ကပဒဘာလို့ဆိုပြီးကိုသုံးသက်ကြည့်တော့ပြီးကနှမျိုးလုံးရှိတယ်ဥပဒရာဘုလည်းရှိတယ်နိဗ္ဗာန်ဘုလည်းရှိတယ်သူအများနိဗ္ဗာန်ကိုဘုသုံးတာများတယ်အားကြောင့်မို့ဒီတော့နိဗ္ဗာန်ဘုလည်းရေးပေးတာနှမျိုးလုံးရှိတယ်နော်နိဗ္ဗာန်လင်္ကပဒသောင်းနန္ဒာပြီးလားဗျာအဲ့ဒီ
ဖြေဆုံး၌ဘာဝထဟုဆို၏ကဲအဲ့အကုန်ပြီးသွားပြီနောက်တစ်ပုဒ်ရေပါနံပါတ်9နံပါတ်9ကံငယ်ဝဲကြစီကံငယ်ဝဲကြစီတတရာဤအစွဲကိုသာတရာရဲ့အစွဲကိုပြီလားဗျာတပ္ပဏ္ဏဆိုလို့ပြောတာနော်ဝိတယအမီတပ္ပဏ္ဏဆိုတာအကြိုက်ကြတာဗျာဝိတယအမီနဲ့တွဲဖက်ပေါ်ပြ၍ပြီလားဗျာခါဝကြရှိဝိယတတာဤအ낵ကိုလည်ဝိယတတာဤအ낵ကိုလည်းပေါ်ပြပါအောက်ကရေးဖို့နံပါတ်9နံပါတ်9ပြီလားဗျာတာသတာအစွဲဝိလာပူရိမိတိဤအဖြစ်ဒေနာထူးကြောင့်ဆိုတော့ဒါမှမဟုတ်ထူးကြောင့်နေရာအဲ့လိုမျိုးမေးပြီဆိုရင်ပြောလားပြဿနာတက်တာရှင်မို့ပူရိမိတိအဖြစ်အဖြစ်ကြောင့်ပေါ်ပြန်နိုင်လားตัวอีนาลีโอဖြောက်ပြီးမေးတာဆိုတော့ကြောက်လို့တော့မထက်တော့လည်းနိုင်လားဗျာဘူရီမီဒီအဖြစ်ဘူရီမီဒါဘယ်သူတော့ပညာဘယ်သူဗျာအဖြစ်ဒီလားဗျာတေနာမှာအေနာဖြုတ်မလို့အကြောင်းမထက်တော့လားနော်ဟာကြီးတချို့ကပညာဖြစ်ပါသည်ဟုတရက်ကိုဆွဲသည်ဆွဲသည်မှာမာဤအလိုဖေရဆန်ဆရာမအလိုလေးရှိတယ်ပညာဖြစ်ပါသည်ဟုတရက်ကိုဆွဲသည်မှာမာဤဒီနာဆိုတာရှိရတဝကြလုံးပြန်ဆိုတာဒီနေ့တက်တမလားဗျာပုံတင်အနုဘူဒဝိတ္တတာနော်ဆွဲဒီမှာမာဤဘယ်အကြောင်းဆိုတော့အဲ့ဒီနာနဲ့တက်တမနဲ့ပိုင်းရှိဖို့ကြတဝကြလုံးဆိုတာဗျာပုရိမီတိအဖြစ်ကြောင်းလို့ဘယ်အကြောင်းဆိုတော့
တင်နာတတ်တမတိချာပါတိချာလာကရိယာဆွဲတည်တဏ္ဍတမတိကြလာကရိယာဆွဲတတိကရိယာဆိုရင်ဒါဆိုလို့မရအောင်နော်ဒါမှမဟုတ်ရှောက်ရှောက်ရေးကြတာပေါ့ဗျာအဲ့ဒါဥစ္စာအဲ့ဒါခေါင်းနဲ့ကြိုက်နေတာဟာဒါဆိုငါဘယ်လိုဖြစ်သွားလို့ဒီလိုဖြစ်ကုန်တာဘယ်လိုနေတာကြီးရောဘုံတမတိကလာပြောသလိုဆရာကြီးကဒီပုပ္ပကာလကရိယာနဲ့ဒီပရကာလကရိယာသောစာတာပြန်လို့နားမလည်လို့တာမလီကျော်လိုချနေဆရာတို့တို့ကိုယ်နဲ့ကလည်းဘွဲအများကြီးရတာလုံးနားလည်းမှာတော့လို့ပုပ္ပကာလဆိုတော့ရှိကာလအပရကာလဆိုတော့နောက်ကာလကာလမတူသာသတာဘလို့ဖြစ်မှာတော့လို့ပုပ္ပကာလဆိုတော့တော်ပြည့်စင်တဲ့ပုဂ္ဂိုလ်ပြောတာတွေ့လားဗျာကမနောဦးဇုံမစမ်းသကြည့်ပါလားအိယထား၍မျက်နှာသိအိယထားတဲ့အချိန်မှာမျက်နှာသိတာရှိလားရှိပါမှာမျက်နှာသိတဲ့အချိန်မှာအိယထားတဲ့ဟာဟုတ်တော့လားရှိခရိယနောက်ခရိယပြန်ပြည့်လို့မပြရတာနားရလားဗျာပကတုဘနေသိရကြီးဖရာတို့အဲ့ဒါယူအမှန်တင်ပြီးတော့ကြမ်းပြပုဂ္ဂိုလ်တော့အထင်ကြီးပြီးတော့သွားဖတ်နေလို့ဦးဇုံအဲ့လိုဖြစ်တာလို့တန်တာနေတဲ့ပစ္စည်းပြန်ပြနေတဲ့ဆရာတော်တွေသူများပစ္စည်းပြန်ပြတဲ့သင်ပြနေတဲ့ဆရာတော်တွေအလောက်ကြောင့်ဗျကရိယာဆွဲတတိနော်ဆွဲတတိနှစ်အညီကရိယာကိုသူတို့ဒီဝိတ္တရနာမည်မှာအနုဘူတလို့သုံးတာဟာဗျဆွဲအနည်းအညီပြီလားဗျအောက်ကတကြောင်းကြောင်းမှာအေးအနုဘူတဝိတ္တရတာနောက်ကနေပြရမနော်အနုဘုဒ္ဓဝိတယတပြည်လားဗျအနုဘုဒ္ဓဝိတယတဟုတ်ပြီပါကာကြီးဝကြကာကြီးဝကြလာသူကျတော့တသရမဟုတ်တော့ဣဒတ်ဖြစ်တော့တွေ့လာပြီတလို့အသုံးများနေတာနော်ဒါပေမဲ့ဣဒတ်တွင်ဣဒတ်ဖြစ်ရတယ်နော်ကာကြီးဝိဒတ်အေတံဣဝိဒယအမိကာကြီးဝကြလာဣဒံဣဝိဒယအမိပြလာဗျာအေတံဘူရီတိအေတံဘူရီတိအေဘူရီဟူသောအမည်သည်အဲ့ဒါရေဟုထုံးတာမရှိဘဲဆရာတော်ရေးတာပါဗျာ။တခြားနေရာမှာပညာရည်တံအဓိဝဆန်တော်ပြီးသွားပြီ။နောက်ကဘူရီကြီးတွေပါလိမန်းပါတော့ဟုတ်လားဗျာ။ဘောတော့ဆိုတော့အီတန်အီအမီတီလို့ပြီးတဲ့ကံမှာဘူရီဟူသောအမီတီလှမ်းဆွဲလို့ရတယ်။အမှသူတို့ရေးတာဘယ်နေရာမှာမရေးဘူး။ဒီနေရာလာရေးတာဗျာ။တခြားနေရာမှာပညာရည်တံအဓိဝဆန်တော်ပြီးသွားရင်နိုင်လားဗျာ။တခါမှဒီပုံမှာမရေးဘူး။အခုကဘူရီတီထဲတော့ဘူရီတီပါတယ်လှမ်းဆွဲပေးရတာပေါ့ဗျာ။အဲ့လိုလှမ်းဆွဲတာအရေးမကြီးဘူး။ဥစ္စနအီဒန်နဲ့ဘူရီတို့ဝိပတ္တုမအောင်စင်းတို့မသိတော့ဘူရီဆိုတဲ့အမည်ဟာတဲ့ဘူရီဆိုတဲ့အမည်ကပညာရဲ့အမည်ကြီးတဲ့တွေ့လားဗျာအီတိယတို့ကနိဗ္ဗာန်လေးဗျာနိဗ္ဗာန်ဆိုဝိဘ9သက်တဲ့ဒါပေမဲ့အီဒန်ရဲ့အစွဲဆိုတော့အဲ့ဒီအီတိကိုတိဗ္ဗတ်လို့ပဲမှတ်ရလားဗျာဝိပတ္တုအရာတို့ဟဲ့လားနော်
ဟုတ်ပါလားဗျာအစွဲတက်ရပါလို့ပြောတာနော်ဒါတို့တို့တွဲပြတာကြည့်ဗျာအာကြီးဣတိနဲ့သီဝိဘတ်နောက်လက်သေးခွင်းနဲ့ဣတံဆိုတော့သီဝိဘတ်တက်တဲ့ပုံနဲ့တွဲပြတာမဟုတ်အဲ့ကောင်အဲ့ဒီနိဗ္ဗာန်မှာသီဝိဘတ်လို့မှာဣတိနဲ့သီဝိဘတ်ဣဒံလည်းသီဝိဘတ်နော်ဣဒံလည်းသီဝိဘတ်ဒါဆက်တော့တစ်ခါမှရေးထုံးတော့မရှိဘူးဒီမှာလာရေးတာပြီတစ်ခါမှရေးတာမရှိဘူးဣဒံလည်းသီဝိဘတ်ဝိဘတ်တူအစွဲတက်ရဲ့ပါသည့်အတွက်အဲ့မှာကျွန်တော်ကဘာဝိဘတ်မှသိဖို့မလွယ်တော့ချောင်းတော့ရှိလည်းမရှိပါဘူးဣဒံလည်းသီဝိဘတ်ပြီလားဗျာဝိဘတ်တူဒီနာကျတော့ဝိဘတ်တူအစွဲတက်ရိုက်ပါ၍အစွဲတက်ရိုက်ပါလို့ရှင်ဘာလဲလို့ဆွဲတက်ထင်ရှားလို့ရှင်ဟေပတိဒဝိတယဒတချို့ကလည်းအဲ့လိုတော့နားမလည်ဘူးဗျာဒါလိုပြေးလိုက်တယ်သူကအာဣတန်နဲ့တော့ကဒီဥစ္စာနဲ့ဝိဘတ်တူအစွဲတက်ရိုက်ပါလေပတိတဝုဒိယတာစော်ရတယ်မှန်သွားတာပဲတွေ့လားဗျာအမှန်ကတော့ဘာကုန်တော့မှန်လားတွေ့လားဗျာဟိုဒီဝဆန္ဒကြီးကသူ့အဆုံးမဟုတ်တာဗျာဒီဝဆန္ဒအမိတီးကရိယာပဲတွေ့လားဗျာသူ့အဆုံးမဟုတ်ဘူးဒါမဲ့သူလည်းသူသေးသေးရင်တူလာကြည့်ချရတာမတော်ကြိုက်တာတွေ့လားဗျာဘယ်လိုပြောမှန်ပြီးတာပဲဗျာပတိတဝုဒိယအေဒဖြစ်ပါသည်ဒီလားဗျာအဒီဝဆနံကဝိဘတ်တူဖြစ်တော်လဲဝိဘတ်တူဆိုရဲဆိုကတားချင်းမှဆွဲလို့ရလေဗျာကရိယာဖြစ်နေ၍ဟုတ်လားဗျာကရိယာဖြစ်နေပြီအမိတီးဆိုအဆုံးသတ်သွင်းကရိယာမှာလားဗျာ၎င်းကိုအေဒံအဆွဲမဆွဲရအဲ့နေရမေးတယ်အဲ့နေရရောင်ချာချာလုံးမေးတာဗျာအေဒံအဆွဲမဆွဲရအဲ့တော့ဒီဝဆန္ဒကြီးကြည့်ပြီးတော့အဲ့ဒါချိုင်တော့မသိတော့လို့သွားကြိုက်တာမဟုတ်ဘူးသူကနောက်ဘူရီတိနဲ့ပရိဒဝုဒိယတာတွေ့လားဗျာဒါကြောင့်မလို့ဥပဒရာဘုံဒီဘဘုံဒီမှာဝိဘခုနှစ်သွဲကြည်ရဆိုမဲ့တကယ်တော့မယုံနဲ့ဒီလိုနေရာမျိုးမှာပထမဘုံရဲ့အစောဆိုသိဘတ်လိုပဲသိရတယ်တွေ့လားဗျာအဲ့လိုနေရာမျိုးတွေမှာတပည့်တော်ကစာသင်သားချင်းကိုကြော်တက်တာအားမျိုးတွေဘူးမလိုက်ပြေလို့မရဘူးဒီလိုပြေတဲ့အဖြစ်မျိုးဖုံးကြီးရလည်းမသိဘူးသင်ပေးပြီးပြေလို့ရတယ်မဟုတ်ဘူးဗျာဥပမာဇရာတိနာမာတိမိစဟောဇရာမိတမာတိမိစမှာစမှာရှိတဲ့ဝိဘကိုတဲ့အဲပေါ်ပြပါတယ်ဒါမှမဟုတ်ဆောက်ရုပ်တက်ပါတယ်အဲကျတော့ဒီလိုတော်တဲ့ကောင်နေရှိတော့၄ဘတ်ရှိတယ်ဒီလိုနေပြင်ပြင်ငါဆောက်ဆိုနှိဘတ်ကြီးกว่าဒီလိုဆိုဝိဘတ်ခုနတည်းတက်ချီတယ်အဲ့လိုလာတယ်ဒီလိုတော့လို့မဟုတ်တိမ်မိစတိပစီကြောင့်လဲတိမ်မိနောက်မှာထိုင်နေစမို့လို့မိစလားတမိဘတ်လားတို့တလုံးနဲ့တက်ချာရတယ်တွေ့လားဗျာဒီလိုတွေ့ထမ်းမှန်းလားဘုန်းကြီးကတင်လည်းမတင်ပေးဘူးမင်းတို့တော့ပြေးတာဗျာအဲအဲ့လိုမျိုးလေဗျာအဲ့လိုဒီကြောင့်လေးကိုကြောလို့မရသူတို့ရဲ့သတိကောင်းတယ်ဒီနေရာမှာခုနတော်နေဖြူတော့မှာဆိုပြောသေးတယ်ဗျာ။သမိယူကတော့မှတက်မှာတော့ဟိုဟာပေါ့သမိယူပေါ့ဒီမှာလည်းပဲအီတန်ဆိုတဲ့နောက်မှာဣတိဆိုတဲ့ဒီပတ်ပါလာမှာသိပဲပေါ့ဗျာနားလည်လားဗျာ။အဲလိုမျိုးတွေဗျာ။သင်မှုပြီးသိတာမဟုတ်ဘူးဒီလိုမသိမဲဝတိုင်းနေသိတာဗျာ။လာပြီးတော့ကတိကသာလာပြီးလို့မရအောင်ကတိကသာသိအဲ့လိုလေကလေးလေးရအောင်။လုံးဝပြင်နိုင်မှုရတယ်။အီတန်အစွဲမစွဲရ။ရောက်လားဗျာ။တခြားနေရာ၌အေဒံအဓိဝဆနံဝါမူဒီလားဗျာအေဒံဥကယေကတ္တအဓိဝဆနံဥပကရိယာကတ္တာသူနဲ့ကတ္တာချင်းသိပါချင်းတူတယ်ကတ္တာဝဆွဲရတယ်။တော့ဒီဥစ္စာကရိယာမဆွဲလို့မရဘူး။ကရိယာဆိုတော့ဒီဥစ္စာအမြည်တီးလို့ပြန်ပုံတော့ပ
ုံသာသွားတူနေလို့တွေ့လားဗျာဒါပြင်အဓိပ္ပာယ်ဆန္ဒကရိယာဆိုအတိုင်းအဆွဲတူနေဘူးလားနောက်မှလည်းမပါဘူးတွေ့လားဗျာဒါဆိုရှေ့ကိုပြန်ဆိုရဲ့ရှေ့ရပြန်ဆိုရဲ့တခြားတော့ပက္ခဏဘုဒ္ဓရတာလားပုံသိတော့ဒီနေ့တနေ့ရက်ဆရာတော်မရေးစင်နေရမို့လာရေးတာဗျာဒါနမူနာပြမယ်ဦးဇင်းတို့အဲ့ဒီကမေးတယ်ဒီဥစ္စာနဲ့နေရာမှာပါလေအေးတော်မေးမေးရဦးဇင်းတို့အဲ့ဒါဖြစ်နေရတိုင်းပက္ခဏဘုရားမှာလွဲရတယ်လို့ကရာစာမျက်နှာ86မှာကြည့်လိုက်ပြ86မှာဩကာရပြန်ရင်1 2 3 4 5 6ကျောင်းမြောက်မှာအရိယမက္ကနာမီတာအဓိပ္ပာယ်ဆန္ဒတွေ့လားဗျာအဲ့ဒီနေရာလေးကိုပြအဲ့ဒီနေရာမှာမျက်စိတည်တတ်ကြလို့ဘာလို့တည်တယ်ဆိုတော့အဓိပ္ပာယ်ဆန္ဒကြီးပါတော့ထောက်ဆတော့အပြင်ဝိပတ္တုလိုပတိတဝုဒိယတတ်ရဖြစ်တာဗျာမှန်မှုမှန်နေအဲ့တနည်းရှိတယ်အဲ့တနည်းကလည်းပဲလွဲဖြစ်ပြီးတော့မှန်နေတာတို့ကကတ္တကရိယာကရိယာဆိုလို့မရဘူးနော်ပါမှုကတ္တကရိယာပြီလားဗျာကရိယာနောက်ကရင်ဖြစ်နေ၍ကတ္တတတ်တ်ပေးရတော့ဗျာအေတံဤအမြည်ဒီနဲ့တတ်တ်ပေးရတော့အဓိပ္ပာယ်ဆန္ဒနဲ့သူပေးလို့မမရဘူးဖြစ်နေ၍ဝိဘတ်တူတူကြီးဖြစ်နေတာနော်တော်လွဲမစိုးလို့ပြောတာဗျဖြစ်နေ၍ပြီလားဗျ